မြန်မာနိုင်ငံမှာတည်ငြိမ်အေးချမ်းမှုအပြည့်အဝရရှိရေးနဲ့တိုင်းဒေသကြီးနဲ့ဖြစ်ပွားနေတဲ့လက်နက်ကိုင်ပြည်ပခါတွေအားလုံးအဆုံးသတ်သွားမှာပဲအရတားအစိုးရလက်ထက်ကိုအာဏာအပြည့်အဝလွှဲပြောင်းပေးဖို့ဖြစ်နိုင်မယ်လို့ဗကြုံမှုကြီးမင်းအောင်လိုင်းကဝါရှင်တန်ပို့သတင်းစာနဲ့မကြာသေးကတွေ့ဆုံစင်မှာပြောကြားခဲ့ပါတယ်။အခုလက်ရှိတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတဲ့တိုင်းဒေသတွေထဲမှာတော့တအောင်းပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦးအဖွဲ့လည်းပါဝင်ပါတယ်။ထိုင်းနိုင်ငံနယ်စပ်မှာရှိနေတဲ့တအောင်းပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦးရဲ့နိုင်ငံသားရေးတာဝန်ခံဒါပန်လှကိုကျွန်တော်ဆက်သွယ်မေးမြန်းထားပါတယ်။ဟုတ်ကဲ့ဒါပန်လှခင်ဗျအစောကကျွန်တော်ပြောခဲ့သလိုပဲဒီဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ပြောတဲ့မြန်မာနိုင်ငံမှာတည်ငြိမ်အကြီးအကျယ်မှုအပြည့်အဝရရှိရေးနဲ့တိုင်းဒေသလက်နက်ကိုင်ပြည်ပခါတွေအားလုံးပြီးဆုံးသွားဖို့ဆိုတာဘလောက်ထိမြန်မြုံမှန်းလို့ရရှိနိုင်မလဲခင်ဗျ။ဒီနေရာမှာကျွန်တော်မြင်တာတော့ဒါနှစ်ပိုင်းခွဲပြီးတော့ဖြည့်စင်ပါတယ်။တပိုင်းကတော့လောဆယ်မှာဒီသူတို့ဒီ2008 group တုန်းကဒီအတည်ပြုထားတဲ့2008 Facebook chicken ဥပဒေအရပါလေ။ဒါစစ်တပ်ကပဲဦးစားပေးထားတဲ့စစ်တပ်အမြင်နဲ့မှရေးဆွဲထားတဲ့ Facebook ရအဲ့ဒီအကောင့်နေပြီးတော့သူကပြောဆိုသွားတာမျိုးတခုဟိုတော့မြင်တယ်။နောက်တစ်ခုကျတော့ဒီသူတို့တွေဒီအနေနဲ့ကဒီဟိုတကယ်ပဲအယတဆေးဥရဖြစ်ပေါ်လာရေးကိုတိတ်ပြီးတော့ဆန္ဒမရှိဘူး။အခုဒီလက်တွေ့မြင်နေရတဲ့ကိစ္စတွေမှာလည်းခုလက်တော့ဒီမှာလည်းဒီအခုသူစင်တာဘာဖြစ် MD ကအောင်မြင်နိုင်ပြီအောင်မြင်နေပြီဒါဆိုရတခုဖွဲ့ရမယ်ဒါချောချောမွေ့နဲ့အစိုးရဖွဲ့ရမယ်ဒီဆွဲပြောင်းပေးရမယ်အခြေအနေမျိုးမှာကိုကဟိုတပ်ပွဲကြီးကိုဒီတမ်မရောဘက်ကပဲမြန်မာတမ်မရောဘက်ကပဲဖန်တီးပြီးတော့လှုပ်ဆောင်တာမျိုးတော့ကျွန်တော်တွေ့မြင်ရတယ်ဒီနှစ်ခုကိုကျွန်တော်ဆက်ဆက်ကြည့်လိုက်မယ်ဆိုရင်တော့ဒါဟိုတမ်မရောဘက်မှာကဒီအယတအစိုးရဖြစ်ပေါ်လာရေးဒါဒီမိုကရေစီဆိုရဖြစ်ပေါ်လာရေးကိုအတ္တကဟိုတော်တော်လေးဟိုနည်းတယ်မေကွန်းထုတ်စရာအရင်ရှိတယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဒီတက်မတော်ဘက်ကသဘောကတော့ဒီအပြည့်အခက်ရက်စဲရေးမလုံနိုင်တာဟာတိုင်းရင်းသားတွေဘက်ကတချို့ညှိနှိုင်းမရနိုင်သေးတဲ့ကိစ္စတွေကြောင့်လို့အကြောင်းပြပါတယ်အဲ့တော့အထူးသဖြင့်တအောင်းလွတ်မြောက်ရေးတပ်ဦးအဖွဲ့နဲ့ဒီမြန်မာနိုင်ငံဘက်ကဟိုငြိမ်းချမ်းရေးစင်တာအဖွဲ့အစောပိုင်းပေါ့နော်ဒီဟိုအလို့သဘောတွေးဆုံဆွေးနွေးပွဲတွေနောက်ပိုင်းမှာနောက်ပိုင်းအခုအပြည့်အခက်ရက်စဲရေးစာချုပ်ဟိုစဉ်းစားတဲ့အထင်မှတော့ထဲ့မသွင်းလာတာထဲ့သွင်းလာလာတာကိုတွေ့ရပါတယ်အဲ့ဒါဘာကြောင့်လဲခင်ဗျဒီနေရာမှာဒါကျွန်တော်တို့ ਨੇ ဒီဆက်ဆက်မှုနဲ့ပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်ဒီ2013ဇူလိုင်လထဲမှာတကြိမ်ကျွန်တော်တို့တရားဝင်တက်ဖြစ်ပါတယ်အဲ့ဒီမှာဆိုရင်တော့ဒါကျွန်တော်တို့ဒီဟိုလက်မှတ်ရေးထိုးတာကလွှဲရင်ကျွန်တော်ပြည်နယ်အဆင့်မှာဟိုအစိုးရဘက်ကကန့်လန့်ချက်တွေကကျွန်တော်တို့ဒါသဘောတူနိုင်တဲ့အခြေအနေမျိုးဟိုရှိခဲ့တယ်ဒါကျွန်တော်တို့ဘက်ကလည်းလက်မှတ်ရေးထိုးဖို့ကဒါကျွန်တော်နောက်တစ်ချိန်နှစ်ချိန်မှာကျွန်တော်ရွတ်ဆုံပြီးတော့ဒါဟိုတပ်ပိုင်းဟိုနေရာချထားရေးတွေကိစ္စတွေအဲ့ဒီဟာတွေပြီးတော့ယုံကြည်မှုတည်ဆောက်ရေးတွေကျွန်တော်အချိန်နှစ်ပတ်သုံးပတ်လောက်အချိန်ယူပြီးတော့ကျွန်တော်ပြန်လည်တွေ့ဆုံသွားမယ်ဆွေးနွေးသွားမယ်အဲ့လိုမျိုးဒါ Johnson ဒါ Gentleman Agreement ပေါ့လေအလို့သဘောကျွန်တော်သဘောတူညီမှုရခဲ့တယ်အဲ့ဒီနောက်ပိုင်းမှာတော့အလို့သဘောနဲ့ဒီ MPC အဖွဲ့တွေကျွန်တော်ဒီဒါတွေ့ဖြစ်ပါတယ်ဒါပေမဲ့အဲ့ဒီနောက်ပိုင်းတွေ့လိုက်တဲ့ဆွေးနွေးပွဲတွေမှာကအစိုးရဘက်ကကဒီဟိုဆွေးနွေးမှုကိုဦးဆောင်ပေးပဲနဲ့ပဲနဲ့ပေါ့လေ။ဟိုတခါတည်းတွေ့လိုက်ရတယ်ဟိုလက်မထိုးမယ်။လက်မထိုးမယ်ဆိုရင်လာတွေ့မယ်။လက်မမထိုးဘူးဆိုရင်တော့ဒါတို့နဲ့ဟိုမအားသေးဘူးဆွေးနွေးနိုင်သေးဘူးအနေထားမျိုးတွေကျွန်တော်တို့ဟိုဒါတောက်လျှောက်ကျွန်တော်ကြုံရတယ်။ကျွန်တော်တို့ဘက်ကဟိုရက်တီတာတော့လိုချင်တာတော့ဒါလက်မထိုးဖို့ကိစ္စကကျွန်တော်ဆွေးနွေးပွဲမှာနဲ့ဆိုင်တယ်။ကျွန်တော်ဆွေးနွေးပွဲလုပ်ကြမယ်။တွေ့ဆုံဆွေးနွေးကြမယ်။တွေ့ဆုံဆွေးနွေးပွဲပေါ်မှာဖြစ်ပေါ်လာတဲ့ရက်လက်မှာမူတည်ပြီးတော့လက်မထိုးတဲ့ကိစ္စတွေကျွန်တော်ဆုံးဖြတ်သွားမယ်ဆွေးနွေးသွားမယ်။အိုဘာမဒီလုံးလောက်တဲ့သုဆုံဆွေးနွေးမှုမရှိဘဲနဲ့ကျွန်တော်တို့ကလက်မှတ်ထိုးလိုက်မယ်ဟိုဒီဖြစ်စလို့နဲ့ပိတ်ခတ်ရစေးလက်မှတ်ထိုးလိုက်မယ်ဆိုရင်အဲ့ဒီပိတ်ခတ်ရစေးကခိုင်မာမှုရှိမှာမဟုတ်ဘူးခိုင်မာမှုမရှိတဲ့ပိတ်ခတ်ရစေးပေါ်ပိတ်ခတ်ရစေးတစ်ခုကဟိုတပ်ပွဲတွေပြန်ပြီးတော့ဖြစ်ပွားနိုင်မယ်ဆိုရင်ဟိုနှစ်ဖက်စလုံးဂုံတစ်ခါရှိမှာမဟုတ်ဘူးဟုတ်ကဲ့ဒီညမှာကျွန်တော်ဟိုဖြတ်မေးချင်တာကဒီလိုဆွေးနွေးပွဲတွေဖြစ်ဖို့ဆိုတာကအပြည့်အခက်ရစေးရရင်လုံးမမဟုတ်ဘူးလားခင်ဗျဟုတ်ကဲ့ပါဒီအခုပြောနေတဲ့အဆင့်ကဒီအပိတ်ခက်ရဲစီဖြစ်မြောက်ဖို့အဆင့်ကိုပဲအဲကျွန်တော်ပြောနေတာဖြစ်ပါတယ်အဲ့တော့ဟိုလောလောဆယ်အပြည့်ခက်တွေခဏရပ်ပြီးတော့မှဒီအပြည့်ခက်ရဲစီကိုရေရှည်တည်တတ်မဲ့ဒီအချက်လက်တွေပေါ့လေ term စီကိုဆွေးနွေးဖို့မဟုတ်ဘူးလားအဲ့ဒီအဆင့်ထိကိုမရောက်ကြဘူးလားအဲ့လိုလားအာဟုတ်ကဲ့အဲ့ဒီအချင်းတွေအထိကိုမရောက်ခဲ့ဘူးပေါ့လေအဲ့တော့ဒီတအောင်းအဖွဲ့ရဲ့နိုင်ငံရေးရည်ရည်ချက်ကောဘယ်လိုရှိလို့လဲခင်ဗျာအထူးသဖြင့်အရင်တုန်းကဆိုလို့ရှိရင်ဘလောင်လွတ်မြောက်ရေးအဖွဲ့တွေဟိုက
ဒီအရင်နဝတအစိုးရလက်ထက်မှာတွေကပေါ့နော်နာဖအစိုးရလက်ထက်မှာတွေကငြင်းငြင်းယူသွားပြီးတော့ပလောင်ပြည်နယ်ကိုရိုင်းအုပ်ချုပ်ရေးဒေသတို့ဘာလို့ဟိုဖြစ်လာတာရှိပါတယ်အဲ့ဒါအဲ့တော့ဒီတောင်ပလောင်အဖွဲ့အနေနဲ့ရောဒီအဖွဲ့တွေနဲ့သဘောတူညီမှုမရှိဘူးလားခင်ဗျအာဒီနေရာမှာမေကွန်းကနှစ်ပိုင်းလို့ကျွန်တော်နားလည်ပါတယ်ပထမတစ်ပိုင်းကဒီကိုပိုင်းချွန်းရဒေသနဲ့ပတ်သက်ပြီးတော့ဒါကျွန်တော်ပြောရမယ်စင်ဒီကိုပိုင်းချွန်းရဒေသကဒါက2008 Facebook Open နဲ့ဖြစ်ပေါ်လာတဲ့ဒီအောက်ချုပ်ရဒေတာဖြစ်ပါတယ်အဲ့ဒီမှာအနေအဆုံးအဖြစ်ပြောမယ်စင်ဒါကျွန်တော်တို့မိခင်အဖွဲ့အစည်းကိုလည်းပြောလို့ရတဲ့ဒီ PSLA ပလောင်ပြည်နယ်လူမျိုးရေးတပ်မတော်ကနေပြီးတော့ဒီမြို့သားညလက်ခံမှာတင်ပြတာမျိုးရှိပါတယ်အဲ့ဒီမှာမြို့နယ်ဆယ်မြို့နယ်လောက်ပါတဲ့ဒီကပောင်ပလောင်ကပောင်အချုပ်ရဒေတာတိုင်းတက်မှတ်ပြဖို့တောင်းဆိုတာမျိုးရှိပါတယ်ဒါပေမဲ့2005မှာသူတို့ဟိုဒီ Lenin App နောက်ပိုင်းမှာဟိုသူတို့ဒီကနတောင်းဆိုချက်ကိုဆူရဘက်ကလိုက်ရောမှုမရှိတော့ဘဲနဲ့ဒီပြောမစင်ဒါနမ်ဆန်မျိုးကတော့ဒါကျွန်တော်ရဲ့ဒါမျိုးဟောင်းလို့လည်းဒါမှန်ပါတယ်။နောက်မန်တုံမျိုးစင်ဒါရွာတတာလောက်ရှိတဲ့ဟိုရွာတရွာလောက်ပဲဖြစ်ပါတယ်။ဒါမျိုးနဲ့အဆင့်တောင်မှမဟုတ်သေးပါဘူး။အဲ့ဒါလေးကိုဒါဟိုစုဖွဲ့ပြီးတော့ဒါကပန်ချွန်းရဒေတာတက်မှတ်ပေးတာကဒါဟိုကျွန်တော်ဟိုပလောင်ပြည်နယ်လွမြောက်တအုပ်အနေနဲ့ရောဒါကျွန်တော်ပလောင်ပြည်လူတောင်ပလောင်ပြည်သူလူထုတွေနဲ့ရောဒါလက်ခံစရာအကြောင်းမရှိပါဘူးလက်မခံကြပါဘူးဒါတပိုင်းပါနောက်ပြီးတော့ဒီဒုတိယမြေခွန်းဖြစ်တာဒါကျွန်တော်တို့ဒီ PSL ရဲ့နိုင်ငံရေးရည်ရွယ်ချက်ကတော့ကျွန်တော်တို့အချုပ်အဖြစ်ကျွန်တော်ပြောမယ်စင်တော့ဒါကျွန်တော်တို့တောင်းပလောင်လူထုအားလုံးဒါဖိနှိပ်မှုအောင်ကနေပြီးတော့ဒါလွတ်မြောက်ဖို့ပါလေနောက်တစ်ခုကတော့ဒါကျွန်တော်တို့ဒီကိုပိုင်ပြဋ္ဌာန်းခွင့်ကိုယ့်ကျွန်မကိုဖန်တီးခွင့်ရှိတဲ့ဟိုတောင်းပြင်းတဲ့တစ်ခုတိဆောက်တော့ဖို့ရယ်နောက်တစ်ခုကတည်းဒီကျွန်တော်ငင်းငင်းချမ်းချမ်းအတူတကွနေထိုင်လို့ရမယ်ဒီနိုင်ငံတစ်ခုပေါ့လေ Federal Democracy နိုင်ငံတစ်ခုတည်ဆောက်တည်ထောင်သွားဖို့အပေးတော်ဖို့ကျွန်တော်တို့ဟိုဖြစ်ပါတယ်နောက်တစ်ခုကျတော့ဒါဒီစစ်အုပ်ချုပ်ရေးမြန်မာနိုင်ငံမှာစစ်အုပ်ချုပ်ရေးအပြီးပိုင်ရုပ်သိမ်းပြီးတော့တကယ်စစ်မှန်တဲ့ဒါနိုင်ငံဟိုဒီအယတအစိုးရအယတနိုင်ငံတော်တစ်ခုဖြစ်ပေါ်လာဖို့ဒါကျွန်တော်ဘက်ကဒါဟိုသက်တည်ပါတယ်အဲ့လိုမျိုးချုပ်ပန်းတာမျိုးဖြစ်ပါတယ်အခုဟိုရွေးကောက်ပွဲမတိုင်ခင်လေးတည်းမှာပဲဒီမြန်မာအစိုးရနဲ့အပြည့်ခတ်ရစေးတနိုင်ငံလုံးအပြည့်ခတ်ရစေး NCO A ကိုလက်မှတ်ထိုးခဲ့တဲ့အဖွဲ့၈ဖွဲ့အပြင်ကိုအခုနောက်ပိုင်းမှာလည်းကိုစလဲ48ရောက်အဖွဲ့နဲ့ဒီဟာကိုအကောင့်ထည့်ဖော်ရေးလုပ်ငန်းတွေတိုင်ပင်နှိမ့်တော့ဖို့ကော်မတီတွေဖွဲ့နေတာတွေကြားရပါတယ်အဲ့ဒီလုပ်ငန်းစဉ်တွေနဲ့ပတ်သက်လို့ရောဒါပန်လာတို့အနေနဲ့ဘယ်လိုသဘောထားရှိလဲခင်ဗျဒီ NCA ကိစ္စနဲ့ပြောမယ်ဆိုရင်တော့ကျွန်တော်တောက်လျှောက်တာဟိုဒီတိုင်းသားအလုံးပါဝင်တဲ့ဒီ summit တွေကျွန်တော်လိုက်စားမှာနှစ်ကြိမ်လောက်ခီလာမှာနှစ်ကြိမ်အကြိမ်ကြိမ်ဟိုဆွေးနွေးပြီးတော့ဆုံးဖြတ်ခဲ့တာကအလုံးအတူတကွတပြိုင်တည်းပါဝင်လက်မှတ်ရေးထိုးရေးပေါ့လေဒါပေမဲ့တကယ်တမ်းနောက်ဆုံးလက်မှတ်ထိုးမဲ့အချိန်မှာအချို့သောညနာဖွဲ့စည်းတွေကဒါဟိုသူတို့ရဲ့အဖွဲ့စည်းရဲ့ကိုပိုင်ဟိုဆုံးဖြတ်ခွင့်အနေနဲ့သူတို့ကဆုံးဖြတ်ပြီးတော့တွားထိုးကြတာမျိုးတွေဖြစ်သွားတယ်ဒီကျွန်တော်အနေနဲ့မြင်တာကတော့ဒါကျွန်တော်အဖွဲ့ရဲ့အနေနဲ့မြင်တာတော့ဒီဒီ ship ဖွဲ့လောက်ပဲထိုးသွားပြီးတော့တနင်္ဂနွေလုံးလုံချုံမှုမရှိဘဲနဲ့အော်ဒီကျွန်တော်လက်မှတ်ပေါ်မှာပဲဒီစာရုပ်ပေါ်ကစာချုပ်တစ်ခုပဲဖြစ်လိမ့်မယ်တကယ်အခုလက်ဒီအတိုင်းပဲဟိုစာရုပ်ပေါ်မှာတော့ဒါစာချုပ်ကြီးကတော့ရှိနေတယ်တကယ်မြေပြင်မှာတော့ဒါကဒီစက်ပွဲတွေပုံများလာတာမျိုးကျွန်တော်တွေ့ရတယ်ဒီကျွန်တော်ချမ်းပြည်နယ်မှာဖြစ်ကချင်ပြည်မှာဖြစ်ပြန်ဖြစ်ဟိုစက်ပွဲတွေကတကယ်ကိုပဲဒီလေချောင်းစစ်စင်ရဲ့အပါဝင်ဟိုပြီးတော့ဒီချမ်းနေဘက်မှာဆင်းလဲဒါဌာနချုပ်ကိုဟိုတိုက်ခိုက်တဲ့အဆင့်ထိုးစစ်စင်တဲ့အဆင့်ဒီကျွန်တော်တွေ့လာရတယ်ဆိုတော့ဒီဟာကဟိုရုပ်ပြတက်တက်ပဲတကယ်ဟိုစာရွက်ပေါ်ကဟိုစာချုပ်ပဲဖြစ်တယ်တကယ်မြေပြင်ပေါ်မှာတကယ်အကုန်လုံးဆုံးချုံတဲ့ပြည်ငန်းလုံးဆုံးချုံတဲ့စာချုပ်ဖြစ်မနေဘူးဆိုတာကျွန်တော်တို့သိမြင်ရပါတယ်အဲ့တော့ဒီ NCA မှာနောက်ထပ်ပူးပေါင်းပါဝင်လာဖို့ဒီတအောင်းအဖွဲ့အနေနဲ့ရည်မှန်းချက်တခုခုမရှိဘူးလားဘလို့ဟိုအခြေအနေမျိုးတွေနဲ့ဆိုလို့ရှိရင်ပူးပေါင်းပါဝင်မယ်ခင်ဗျဒီလော့ဆဲကတော့ဒါကျွန်တော်ဒီခုဒီနောက်အခုယူကပွဲလည်းပြီးသားပြီယူကပွဲမှာ LND ကနေပြီးတော့ဆိုရဖွင့်နိုင်တဲ့အစင်းအခြေအနေ ठी ပေါ့လေသူတို့ယူကပွဲမှာနိုင်ပြီးသားပြီဆိုတော့သူတို့ဒီဖြစ်ပေါ်လာမဲ့ဒီဆိုရတက်ပါမူတည်ပြီးတော့ကျွန်တော်တို့ကဆက်လက်ပြီးတော့ဒါရှောက်ထမ်းရမှာလေဒါကျွန်တော်တို့အနေနဲ့မြင်တာလဲဒါ LND ဖွင့်မဲ့ဆိုရမှာလဲဒါသူတို့ဘက်ကဒါသူယူကပွဲကြေညာချက်မှာလဲဒါအများကြီးပါပြီးဖြစ်တယ်အဲ့ဒီမှာသူတို့ကြေညာထားတဲ့အတိုင်းသူတို့ဂရုပေးထားတဲ့အတိုင်းဟိုစစ်မှန်တဲ့ငင်းချမ်းရေးတကယ်စစ်မှန်တဲ့ဒီဖရဲဒီမိုကရေစီနိုင်ငံတည်ဆောက်ဖို့ဖြစ်လာမယ်စင်တော့ကျွန်တော်ဘက်ကဒါပါဝင်သွားဖို့ဟိုအလုပ်ဆောင်သွားဖို့အစဉ်အသင့်ရှိပါတော့ဟုတ်ကဲ့ကျေးဇူးပါပဲတာပန်လာခင်ဗျာ